ဟုတ်ကဲ့ပါအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီ10မိနစ်ကိုရီးယားစကားပြောအပိုင်းတစ်ခါနေကြိုဆိုပါရစေ။ကဲစလိုက်ကြအောင်။ဘာငယ်될까봐서요။ဘာငယ်될까봐서요။ဘာငယ်될까봐서요။အနောက်ရှက်ဖြစ်မှာဆိုလိုပါ။ဘာငယ်하지마။ဘာငယ်하지마။မနောက်ရှက်နဲ့။ဘာငယ်하지마။မနောက်ရှက်နဲ့။속상해요။속상해요색신예래속상해요색신예래기분이나빠요기분이나빠요기분이나빠요색소래오늘진짜수상해요오늘진짜수상해요오늘진짜수상해요뒤에또롱한번뜬가요미치겠네요미치겠네요미치겠네요유진애비미친거아니에요미친거아니에요미친거아니에요쉬운이하나제정신이에요제정신이에요제정신이에요